ငါပါပြီရောက်တယ်မှာငါလုံး9နှစ်တောင်ဘယ်နှစ်ပြည့်ဘယ်သူပဲကိုရင်ကိုရလွမ်းတာပဲငါတော့အများကြီးခုနလိုပြောဆိုကွာအောင်လန်းပြန်မယ်ဆိုလဲမင်း PDF ကမင်းကိုမဖမ်းလို့ဘူးမှပြောမရအောင်ဖမ်းပါပဲဘူတော့ဖမ်းတယ်အေးလေသူတို့မှမင်းလူလိုနေတာဟိုစစ်တပ်ထဲဝင်တာမှငါပြောသလိုခုနလိုသူလာစားရအောင်မယ်သူကသူလိုင်းကန်းနေပါနဲ့မင်းသူပုံမှန်မင်းသေးဝါတော့ဂရေဂျူဒီနဲ့ပင်စင်နဲ့ရအောင်မယ်အေးမသေးကြတဲ့တော်လန်ကြီးငါလုံးမှဟိုခွက်ခောက်တဲ့လူတွေပဲသူငစီတို့လိုကောင်းနေပဲချမ်းသာတယ်အောက်ကောင်မြန်မာနိုင်ငံတွင်းနဲ့ရှိရှိနေတာမသူဟုတ်ကမြန်မာနိုင်ငံမဟုတ်လေသူကထိုင်းမှာအဲ့ဒီထိုင်းနဲ့တူတူပဲဘလောက်ဝေးဒီတော့ဟောဒါပေမဲ့သူဖမ်းလို့မရလို့လုံးလို့မရလို့ပေါ့လုံးလို့ရရင်စစ်တပ်ကလုံးရရင်လုံးပြီးတော့အဲ့ကောင်ပုံမှန်မဟုတ်လို့ပေါ့သူအဲ့ထဲရင်ပုံမှန်မနေလို့ပေါ့ဟိုပြီးဒါတော့မသိဘူးလေ तू ကတော့ပုံမှန်နေရပြောရပဲဒါပေမဲ့မင်းပြောသလိုပေါ့လူငွေနဲ့အေးအလူငွေနဲ့ပြီးရင်သူ့မှာမင်းတပည့်တပန်းနဲ့တွေ့ရမယ်အဲ့တပည့်တပန်းလေးကိုမင်းဘယ်သူကလာတာပေးတာဒီကောင်လည်းမင်းလာတာမရပဲမင်းနေမယ်မှတ်နေတာမင်းလာတာမရပဲမင်းအဲ့ကောင်လာမှနေမလားဘူးမှမနေဘူးမင်းလာတာမရပဲဒီကောင်လာတာပေးတာဖြစ်မှာအဲ့ကောင်လေသူဒီကောင်ကကိုတော့မိုက်ကယ်ရှီတော့ဒီကောင်မင်းကြားဘူးလားဒီမိုက်ကယ်ရှိရင်အဲ့ကောင်ဘောင်းမဝင်ဘူးအဲ့ပါလေမိုက်ကယ်ရှီတော့ငါဒီကောင်မမြင်ဘူးပါဘူးလို့သိရမယ်မိုက်ကယ်သူတတ်မလို့လေသူနာမည်လို့ဆိုပြီးတော့မိုက်ကယ်တတ်မလို့အဲ့မှာမိုက်ကယ်နဲ့ဒီမို့ဒီကောင်မိုက်ကယ်မရှိလို့ဒီကောင်ကနည်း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 လူတွင်းကျဲလာတာလူဘိန်းကြိုက်တွေပြောပြီးတော့သိရမယ်ဟိုကမင်းလူကပုတ်ကွာနဲ့ဟိုကောင်ပိုလိဆိုင်ကြီးအပြည့်ပြတတူးတွေရောပြောဘူးအဲ့မိုက်ကယ်ကမှတကယ်လူမိုက်တိုင်းမင်းအခုငစီကိုကြည့်မင်းအားလို့စောက်ခွက်စောက်ကြောက်လို့ပါလဲစောက်ခွက်စုပ်ချုံချုံနဲ့နှကမွေးကအဖတ်တွေကထဲထားသေးတယ်အေးဆိုဟိုကောင်ဘာမှဟောပြရမဟုတ်မင်းမြေရမ်းအဲ့ကောင်မင်းမလေးရှားလာကြည့်မင်းအသက်ခံပါလားလုံးမတတ်ချင်းတဲ့ကောင်တွေအများကြီးအကောင်ဟိုကောင်မင်းလူရလည်းမင်းကင်းဟုတ်တယ်မိုက်ကယ်တောင်းတယ်ပြီးမိုက်ကယ်ကပြောရင်ခုနလိုမင်းဟိုယောက်ျားဆက်ဆံပဲလုံးဝမင်းလည်းဘော်ဒီဆိုင်အပြည့်မင်းရတယ်ဟိုသူ့မိမလားဟွာလားမသိဘူးဒါမှကလေးလေးပဲကောက်မလိုက်တယ်ကြည်ဦးမသူ့ဟွာကြီးကလည်းနဲတဲ့တောင်ကြီးမဟုတ်ဘူးသူမိမလားစော်လားမသိဘူးမိုက်ကယ်ကမှလုံးဝကျွတ်မိုက်ကယ်ကြောက်မှကြိုက်အခုချိန်မင်းမိုက်ကယ်ပြန်လာအဲ့ငစီမင်းကြောင်လဲရောက်ပြီရောက်တယ်မဟုတ်ဘူးခါမသိထူပါခံအောင်ဟိုအသိပြောရတယ်သူရောဖာလာတောင်းပါခဏတဲပြတာသူ